ဟုတ်ကဲ့မင်္ဂလာပါဒီတစ်ခါ ZS ဆွဲနည်းလေးပြောပြပါဦးကိုတဲ့ဟုတ်ကဲ့ဒီတော့ကျွန်တော် ZS ဆွဲမယ်နော်ကျွန်တော်ထည့်တာ Microsoft Word မှာပြောတဲ့ထည့်တယ်နော်ဟုတ်ပြီ Microsoft Word မှာအခု ZS ဆွဲမယ်ဆိုတော့ကျွန်တော် Microsoft Word ကိုဖွင့်မယ်ပြီးတော့ blank document ကိုယူမယ်ပြီးတော့အခုနည်းနည်းဟော့ပြနေတဲ့ဗီဒီယိုလေးတစ်ခုတွေ့ထားတယ်เนาะအဲ့ဒါလေးကိုကျွန်တော်ပြပြအောင်အများဝေးလိုက်မယ်Microsoft Word မှာကျွန်တော်တို့ table ထည့်မယ်ဆိုရင်ကျွန်တော်တို့ keyboard ကအပေါင်းလက္ခဏာကိုနှိပ်မယ်ပြီးတော့ dash လေးတွေနှိပ်မယ်เนาะဟုတ်ပြီ1 2 3 4 5 6ဟုတ်ပြီအဲ့လောက်กว่าဝေးနေပြီးတော့အပေါင်းလက္ခဏာထပ်နှိပ်မယ်ပြီးတော့1 2 3 4 5 6အပေါင်းလက္ခဏာ1 2 3 4 5 6ဟုတ်ပြီဒီမှာဆိုရင်ကျွန်တော်တို့ column တစ်ခု column ပေါ့နော်1 2 3 4 column လေးခုပါတဲ့ table လေးရမယ်နော်ဟုတ်ပြီ enter ခေါက်လိုက်ရအောင်ဒါဟုတ်ပြီတဲ့ဆိုရင် table လေးဖြစ်သွားပြီနော်ဟုတ်ပြီအဲ့ဒါ table ထည့်တဲ့နေ့တစ်နေ့ပေါ့နော်နောက်တစ်နေ့ကကျတော့ကျွန်တော်တို့ insert tab ထည့်ကနေပြီးတော့ table ကိုနေပြီးတော့သွားရတဲ့နေ့ပေါ့နော်ဟုတ်ပြီတဲ့ဆိုရင်ကျွန်တော်တို့ဒီ insert tab ကိုနေမယ်နေပြီးတော့ဒီ table ကိုနေမယ်ပြီးတော့ဒီမှာ insert table ဆိုပြီးတော့ရှိတယ်နော်အဲ့ဒီ table insert table ကိုနေမယ်ပြီးတော့ဒီမှာ number of columns ဆိုတဲ့နေရာမှာကျွန်တော်လိုချင်တဲ့ column အရေးတွေကိုနေမယ်ကျွန်တော်ကတော့6ခုနေထည့်လိုက်မယ်နော် number of row နေရာမှာကျတော့ကျွန်တော်တို့လိုချင်တဲ့ row အရေးတွေကိုနေထည့်ပေးရမယ် row က8ခုလောက်ထားလိုက်မယ်နော်ပြီးတော့ကျွန်တော် okay ကိုနေလိုက်မယ်အပိဒါဆိုရင်ကျွန်တော်တို့ column 6ခုပါတယ် row က8ခုပါတယ် table လေးတစ်ခုရပြီနော်ဟုတ်ပြီပြီးတော့ဒီမှာ column တွေကိုကျွန်တော်အကျဉ်းကျလုပ်ချင်တယ်ဆိုရင်ဒီမှာမြားလေးကိုအဲ့ဒီနေရာလေးကိုရွှေ့မယ်ရွှေ့ပြီးတော့အဲ့ဒီတန်ကြတာလေးပေါ်ပြီဆိုရင် mouse ကိုပြီးနေပြီးတော့ကျွန်တော်လုပ်ချင်တဲ့အကျဉ်းကျတိုင်းဘက်ပဲဆိုဘက်ညပဲဆိုညနော်ဆွဲပြီးတော့အကျဉ်းကျလုပ်မယ်နော်ဒါလို့ဆိုရင်ကျွန်တော်Microsoft Word မှာ table ကိုလွယ်လွယ်ကူကူထည့်လို့ရတော့ပြီထင်ပါတယ်